လုံးမဲမင်္ဂလာပါရှင်စတိုရီတိုင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ channel ရဆိုရင်စိတ်ဝင်စားစရာကောင်းတဲ့ပုံမြင်ကောင်းလေးများစွာကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ရှင်ဒီနေ့ရဲ့ပုံမြင်လေးကိုမတင်ဆက်ခင်မှာကျမတို့ရဲ့ channel ကို subscribe လုပ်ပေးသွားပါအောင်ရှင်ဘေးနားမှာရှိတဲ့အချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်သွားပါအောင်ရှင်ဒါမှပုံမြင်လေးတွေအသစ်တင်ဆက်တိုင်းပရိသတ်တွေကကြည့်ရှုနားဆင်နိုင်မှာပဲဖြစ်ပါတယ်ရှင်ဟိုးရှိရှိတုန်းကမြကန်းဘေးကတဲ့ရင်လေးမှာအဖိုးကြီးတယောက်နဲ့ဖွားကြီးတယောက်နေထိုင်ကြတဲ့တမနက်မှာတော့အဖွားအုပ်ဟာနေလေတရေစာစားဖို့ဆိုပြီးကိမ့်မုတ်ကိုလူပုံစံလေးဖုတ်ဖို့ပြင်လိုက်တယ်။ဂျုံကိုတလိတ်တုံးနဲ့လိမ့်လိုက်ပြီးတော့လူပုံစံလေးရှာအောင်ဓာတ်နေလှိလိုက်တယ်။အယုံလေးရဲ့မျက်နှာနဲ့အပြုံးကိုခရင်နဲ့လှုပ်လိုက်ပြီးတော့ကြည်သည့်အတွက်တကြားလုံးလေးတွေနဲ့နှာခေါင်းကိုချယ်ရီသီးနဲ့လှုပ်လိုက်တယ်။အဲဒီနောက်မှာတော့မိဖို့လေးထည့်ပြီးတော့ဖုတ်လိုက်တာပေါ့။မိနစ်အနည်းငယ်အကြာမှာကြက်သွားလောက်ပြီလားဆိုတာကိုကြည့်ဖို့အဖွားအုပ်ကမိဖို့ကိုဖုတ်လိုက်တယ်။မိဖို့ကိုဖွင့်လိုက်တာနဲ့အယုတ်လေးဟာချက်ချင်းခုန်ထွက်လာပြီးတော့မိဖို့ခန်းထဲကနေထွက်ပြေးပါတော့တယ်။ကျွန်ုပ်မစားပါနဲ့လို့သူကအော်နေခဲ့တယ်။အဖွားအုပ်ဟာအရန်ကိုအံ့ဩသွားခဲ့တယ်။ဒါပေမဲ့သူမကဘာလဲအရန်စာနေခဲ့တယ်။ဒါကြောင့်သူမယောက်ျားကိုခေါ်လိုက်ပြီးတော့နှစ်ယောက်လုံးအယုတ်မုံလေးနောက်ကိုပြေးလိုက်ခဲ့ကြတယ်။ရပ်ပါတော့လို့သူတို့ဩကြတယ်။ကျေးဇူးပြုပြီးရပ်ပါတော့။ဒါပေမဲ့အယုတ်မုံလေးကတော့နောက်ပြန်လှည့်မကြည့်ခဲ့ဘူး။တချင်းလေးဆိုရင်လမ်းလေးအတိုင်းတော်တဲ့ကိုဝင်ပြေးခဲ့တယ်။ပြေးပြေးအများဆုံးသာပြေးဘသူမှငါ့ကိုဖမ်းလို့မရဘူးဘာလို့လဲဆိုတော့ငါဟာအယုံမုတ်လေးမို့လို့ပဲတော်ရဲကိုရှောက်သွားတဲ့အခါမှာတော့အယုံမုတ်လေးကဝက်တကောင်ကိုတွေ့ခဲ့တယ်ဝက်ကြီးကနှာခေါင်းရှုပ်ပြီးတော့ရက်လိုက်ငါမင်းကိုအယမ်းစားချင်တယ်အယုံမုတ်လေးကတော့မရက်ပါဘူးဝက်ကြီးဘေးကနေဖြတ်ပြီးပြေးသွားခဲ့တယ်အဖိုးကြီးနဲ့အဖွားကြီးလက်ကနေလဲငါလွတ်အောင်ပြေးပြီးမင်းလက်ကလည်းငါလွတ်အောင်ပြေးနိုင်တယ်ပြေးပြေးအများဆုံးသာပြေးဘသူမှငါ့ကိုဖမ်းလို့မရဘူး။ဘာလို့လဲဆိုတော့ငါကအယုံမုံလေးမို့ပဲ။မကြလိုက်ပါဘူး။အယုံမုံလေးဟာတောဆက်မှာမျက်စားနေတဲ့နွားတစ်ကောင်နဲ့ဆုံခဲ့တယ်။ရက်လိုက်ကောင်လေးငါဘိုက်အရင်စာနေတယ်။ဒါပေမဲ့အယုံမုံလေးဟာနွားကြီးမဖမ်းနိုင်လောက်အောင်ကိုပြန်ဆန်လွန်းနေခဲ့တယ်။အဖိုးကြီးနဲ့အဖွားကြီးလက်ကနေလွတ်အောင်လဲထွက်ပြေးပြီးဝဝတော်တော်ဝက်ကြီးလက်ကနေလဲလွတ်အောင်ပြေးပြီးမင်းလက်ကနေလွတ်အောင်ပြေးနိုင်တယ်။ပြေးပြေးအမြန်ဆုံးသာပြေးဘသူမှငါ့ကိုဖမ်းလို့မရဘူး။ဘာလို့လဲဆိုတော့ငါဟာအယုတ်မုတ်လေးမို့လို့ပဲ။နွားကြီးကလည်းအယုတ်မုတ်နောက်ကိုလိုက်ဖို့ဆုံးဖြတ်ခဲ့တယ်။အဖွားအုပ်အဖိုးအုပ်နဲ့ဝက်ကြီးတို့ရဲ့အနောက်ကပေါ့။ဒါပေမဲ့အယုတ်မုတ်လေးကအရန်ကိုမြန်လွန်ပါတယ်။ခဏကြာမှတော့အယုတ်မုတ်လေးဟာမြင်းတကောင်နဲ့ဆုံးခဲ့တယ်။ဂျီရာကိုရှက်လိုက်။ငါမင်းကိုစားချင်တယ်။ဒါပေမဲ့အယုတ်မုတ်လေးဟာရှက်မသွားခဲ့ပါဘူး။အဖိုးကြီးနဲ့အဖွားကြီးလက်ကလည်းလွတ်အောင်ထွက်ပြေးပြီးဘဝတော်တော်ဝကြီးလက်ကနေလဲလွတ်အောင်ပြေးပြီးပြီ။နွားငပြင်းကြီးလက်ကနေလဲလွတ်အောင်ပြေးခဲ့ပြီးပြီ။မင်းလက်ကနေလဲလွတ်အောင်ပြေးနိုင်တယ်။ပြေးပြေးအမြန်ဆုံးသာပြေး။ဘသူမှငါ့ကိုဖမ်းလို့မရဘူး။ဘာလို့လဲဆိုတော့ငါကအယုံမုံလေးမို့လို့ပဲ။ဒီစကားတွေကြောင့်မင်းကမခံနိုင်ဖြစ်သွားခဲ့ရတယ်။ဒါကြောင့်မင်းကြီးလဲအယုံမုံနောက်ကိုလိုက်ဖို့ဆုံးဖြတ်ခဲ့တယ်။အဖွားအိုအဖိုးအိုဝကြီးနဲ့နွားကြီးတို့ရဲ့အနောက်ကပေါ့။ဒါပေမဲ့အယုံမုံလေးကပို့ပြီးတော့မြန်မြန်ပြေးခဲ့တယ်။အကြခင်မှာပဲရေစည်းတန်နဲ့မြေကြီးတစ်ခုနားကိုရှောက်လာခဲ့တယ်။အိုးနိုးငါ့ကိုရေတွေစို့သွားတယ်အရေးပျော်သွားလိမ့်မယ်။ဖြံမကူးရင်လည်းသူတို့တွေငါ့ကိုဖမ်းမိသွားလိမ့်မယ်။ဘာဆက်လို့ရမလဲ။အဲ့ဒီချိန်မှာပဲမြေခွေးတစ်ကောင်ကအနားကိုရှောက်လာခဲ့တယ်။မြစ်ကိုဖြတ်ကူးလို့ရအောင်ငါကူညီပေးလို့ရတယ်။ငါကြောပေါ်တက်လိုက်ငါမြစ်ကိုဖြတ်ကူးပေးမယ်။အယုံမုံလေးကမြေခွေးကိုမယုံပါဘူး။ငါ့ကိုမစားပြက်ဘူးလို့မင်းကတိပေးနိုင်မလား။ဒါပေါ့ငါမင်းကိုမစားပါဘူး။ကိုပဲကူညီချင်တာပါ။မြေခွေးကိုရှုံလိုက်ကမြင်းနွားဝက်အဖို့ုံနဲ့အဖွားအိုတို့စီမှာဖမ်းမိသွားထက်ဆိုင်ရင်တော်သေးတယ်လို့အယုံမုံလေးကတွေးလိုက်တယ်။ဒါကြောင့်မဲမြေခွေးရဲ့ကြောပေါ်ကိုတက်လိုက်တယ်။နှစ်ယောက်တူတူမြစ်ကိုဖြတ်ကူးခဲ့ကြတယ်။မြစ်လေလောက်ရောက်တဲ့အခါမြေခွေးကနေငါပင်မန်းလာပြီလို့ပြောခဲ့တယ်။မင်းငါကောင်းပေါ်တက်လိုက်တဲ့။ဒါနဲ့အယုံမုံလေးဟာမြေခွေးကောင်းပေါ်ကိုတက်လိုက်တယ်။မြစ်ရဲ့လေးပုံလောက်ရောက်မှမြေခွေးကနေငါပင်မန်းလာပြန်ပြီ။မင်းငါနှကောင်းပေါ်တက်လိုက်ပါလားလို့ပြောပြန်တယ်။ဒါနဲ့အယုံမုံလေးကလည်းနားထောင်ခဲ့တာပေါ့။သူတို့တွေမြည့်ရဲ့တခြားတစ်ဖက်ကိုရောက်သွားခဲ့တယ်။အယုံမုံလေးဟာကမ်းပေါ်ကိုခုံမစင်းနိုင်ခင်မှာပင်မြေခွေးကနှကောင်းကိုစက်ကနေမော့ပြီးအယုံမုံလေးကိုလေးထဲမြောင်းလိုက်တယ်။အဲဒီနောက်ဗဇက်ကိုအကျဉ်ဆုံးဟထားခဲ့တယ်။အဲဒီနောက်ကျွတ်ကျွတ်ကျွတ်နဲ့ဝါးစားပြစ်လိုက်တယ်။ဒါဟာအယုံမုံလေးရဲ့အဆုံးသတ်ပါပဲ။ပုံမြင်လေးကတော့ဒါပါပဲနော်။နောက်နေ့တွေမှာလည်းကျမတို့ရဲ့ channel ကနေပုံမြင်ကောင်းလေးတွေနဲ့တူပြန်လာခဲ့ပါမယ်ရှင်။အခုလိုမျိုးဗီဒီယိုလေးကိုချိန်ပေးပြီးတော့ကြည့်ရှုနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။